ဘရိသမ ्या လုံးမင်္ဂလာပါခင်ဗျာကျွန်တော်အပတ်စဉ်တင်ဆက်ပေးနေကြ Let's Talk ဆိုတဲ့အစီအစဉ်မှာတော့ဒီတစ်ပတ်မှာလဲကျွန်တော် Channel 7မှာထုတ်လွှင့်တင်ဆက်ပေးနေတဲ့ Style Secret Designer ပြိုင်ပွဲမှာပါဝင်ရှင်ပြိုင်ကြတဲ့တသက်ဆလူငယ်ဒီဇိုင်နာတွေရဲ့ကျွန်တော်ရင်းနှွှဲခန်းစားချက်များကိုကျွန်တော်မှတ်တမ်းတင်ခြင်းပါတယ်ခင်ဗျာအားလုံးမင်္ဂလာပါ။ဟုတ်မင်္ဂလာပါ။ပရိသတ်ကိုအကူကတော့ထပ်ပြီးမိတ်ဆက်ပေးခြင်းတယ်။ MRD4 ပရိသတ်တပေါ့နော်။ပြန်နောက်တစ်ခုကဟို Style Secret အစီအစဉ်တော့ဒီချိန်မှာအားလုံးကတော့ခန်းစားကြည့်ရှုနေကြပြီလေ။တချို့မကြည့်ပြတဲ့သူတွေအတွက်ညီလိုညီမတို့ပဲတူးချင်းစီအမျိုးကျွန်တော်မိတ်ဆက်ပေးခြင်းပါတယ်။ဒီဘက်မှာထိုင်နေတဲ့ဒီဇိုင်နာပြိုင်ပွဲဝင်ကတော့ညီလေးစင်မိုးကျော်ပါ။ဟုတ်ကဲ့မင်္ဂလာပါ။အကူမင်္ဂလာပါ။တစ်ဖက်မှာထိုင်နေတဲ့ညီမလေးကတော့ဒီဇိုင်နာဦးပါ။ဟုတ်မင်္ဂလာပါရှင့်။တစ်ဖက်မှာထိုင်နေတဲ့ဒီဇိုင်နာပြိုင်ပွဲဝင်ကတော့ညီလေးသူရင်းဖြစ်ပါတယ်ဟုတ်မင်္ဂလာပါတပတ်မှာထိုင်နေတဲ့ဒီဇိုင်နာညီမငယ်ကတော့ညီမလေးဒီဇိုင်နာ E ဖြစ်ပါတယ်ဟုတ်မင်္ဂလာပါနောက်မှာထိုင်နေတဲ့ဒီဇိုင်နာပြိုင်ပွဲဝင်ကတော့ညီလေးရှတရာဖြစ်ပါတယ်ဟုတ်မင်္ဂလာပါဟုတ်ကဲ့ပါညီလေးရှတရာရဲ့ဘေးနားမှာတော့ထိုင်နေတဲ့ဒီဇိုင်နာပြိုင်ပွဲဝင်ကတော့ဒီဇိုင်နာမပုတ်ပုံဖြစ်ပါတယ်ဟုတ်မင်္ဂလာပါအကောတော့နာမည်တွေလွယ်လွယ်လေးပဲပေါ့နော်ပရိသတ်တွေတိလောက်မဲ့ညီလိုညီမတို့ရဲ့ရင်းနှီးနှီးအကုန်မိတ်ဆက်ပေးခဲ့တာဖြစ်ပါတယ်အဲ့တော့ကိုယ် relax အကောလုံးဟုတ်ပြီနော်အားလုံးညီကောင်တွေကြပြီအကောပရမဆုံးမေးခြင်းတယ်ဒီနေ့မနေ့ဒီလိုလာပြီးတော့ last talk ပြောရမယ်လို့စိတ်ကူထားလားဟုတ်ကဲ့ပါဒါဟိုရှင်ပြိုင်မှုအတွက်ပြိုင်ပွဲရဲ့အစီအမစီကံလေးလည်းဖြစ်ပါတယ်အဲ့တော့ style secrets ပြိုင်ပွဲရဲ့လက်ရှိရောက်ရှိနေတဲ့အနေအထားပေါ့ဗောနော်ဘယ်လိုခံစားရလဲအရန်ကောင်းရင်ပြီးပါတယ်ဒီအဆင့်တိအောင်ပါလားဆိုတော့ဟုတ်ပြီဟုတ်အရန်ပျော်ရယ်လीဟိုဒီလိုမျိုးဟိုဖြည်းဖြည်းချင်းတော့တက်သွားဖို့အကျိုးစားတယ်။ဒါပေမဲ့ကိုကုတ်ကိုဟိုယုံကြည်ချက်ကရှိလိုက်မရှိလိုက်ဖြစ်နေ။ဒါပေမဲ့ဒီအချိန်နေထိရောက်လာကိုကုတ်ကိုအရန်ဟိုဘယ်လိုပြောမလဲပျော့တယ်။စိတ်ထဲမှာဘယ်လိုပဲဖြစ်ဖြစ်အခုလိုမျိုးဒီဇိုင်းအစ်စ်အဆန်းတွေနောက်ပြီးတော့ကိုယ့်ရဲ့ဒီဇိုင်းပုံမှာအခုလိုမျိုးပရိသတ်တွေကဝေဖန်တာတွေဟိုကိုလောက်ပြချင်တာတွေကိုအဲ့လိုလောက်ပြခွင့်ရတဲ့အတွက်ဟိုအရန်ကိုကျင့်တတ်ပါတယ်။ဟုတ်ကဲ့ပါကျေးဇူးများတူပါတယ်။ချင်းလန်လန်ချင်းလန်လန်လည်းခေါင်းစဉ်တွေကြိုမသိရဘူးလေ။အဲ့ကျင်ညာမယ်ဆိုလို့ရှိရင်လည်းအများကြီး secret ဖြစ်နေ။ကျင်ညာလိုက်လို့ရှိရင်လည်းကို့အတွက်အတန်တော်ပဲ။လုံးဝတဲ့လုံးချက်တရားလည်းကို့အများကြီးစဉ်းစားရတယ်။အဲ့တော့ challenge တွေကိုဟိုဖန်တီးရဲ့ planner ကိုမြစ်တာပို့ခြင်းစီကောမရှိဘူးလား။ကို့စဉ်းစားရလေကို့အတွက်ပညာတွေပို့တိုးတာပေါ့။ဟုတ်ကဲ့ပါ။အရင်လည်းဟိုစိတ်ဝင်စားဖို့လည်းကောင်းတယ်၊ရင်ခုန်ဖို့လည်းကောင်းတယ်ပေါ့နော်။ဟုတ်ညီမဆိုလို့ရှိရင်ဟိုရောတက်ပို့ပြီးတော့အရင်ချင်းတိုးတက်လာလို့ထင်တယ်အရင်ပြောတယ်ဟုတ်ဟုတ်ကဲ့ပါဒီပြိုင်ပွဲမှာဒီဇိုင်နာတွေရဲ့နာမည်ကြီးဒီဇိုင်နာတွေရဲ့ဟိုတင်တန်းပို့ချပေးမှုတွေနောက်ပြီးတော့သူတို့ရဲ့မြေတားစကားအကြံပေးစကားတွေအများကြီးလက်ခံစားမိတယ်အဲ့တော့အခုပြိုင်ပွဲမှာတောက်လျှောက်တွေ့နေတဲ့အတွေ့အကြုံကိုအခုမမေးချင်သေးဘူးပထမဆုံးညီတို့ညီမတို့ဒီပြိုင်ပွဲကိုစတင်စိတ်ပါဝင်စားမှုနဲ့လက်ရှိဘယ်ကနေလာတယ်လဲဆိုတော့အကြောင်းအရာပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်ထင်ပါတယ်အခုဘာလို့ဒီစကားကိုပြောရလဲဆိုတဲ့အခါကျတော့ဒီပြိုင်ပွဲဒီနေထောက်ရောက်လာပြီပေါ့နော်အရန်အံ့ဩစရာကောင်းတဲ့တဲလန့်နဲ့ပါရမီတွေအကုန်တွေ့ရတယ်အဲ့တော့ဒီပြိုင်ပွဲကိုဝင်ပြိုင်ဖြစ်တဲ့အကြောင်းအရာရယ်နောက်ပြီးတော့ကိုလာတဲ့အနေအထားပေါ့နော်အဲ့ဒီအပိုင်းလေးကိုသိချင်ပါတယ်ကျွန်တော်ကဟိုနေရလာတာဆိုတော့လေနေရနေပဲဒီပြိုင်ပွဲကိုဝင်ပြိုင်လိုက်တယ်နိဟိုတင်တန်းကတော့ဆရာပြီးဆုံးချိန်မှာပဲတက်တာပေါ့နော်ဟောဟိုနေမှာလည်းစိုင်းဖွင့်ထားတယ်ဟိုအထယ်လည်းရောင်းတယ်ပေါ့အဲ့လိုမျိုးလုပ်ငန်းကိုနေမှာပဲအခြေချထားတယ်ပေါ့နော်တစ်ချက်ပြက်နေစီးဝါရှာတာပေါ့အဲ့လိုမျိုးလောက်ထားပေါ့နော်ဒီပြိုင်ပွဲကိုတိလိုက်တဲ့အချိန်မှာဟိုတကယ်ချင်းတယောက်ရှာသေးတည်ရပါဘောနော်ဒီ Style Secret ပြိုင်ပွဲကအရန်စိတ်ဝင်စားဖို့လည်းကောင်းတယ်တဲ့သူကကြတော့ကမ့်နေပိုင်းနဲ့ဝင်ရတယ်ပေါ့နော်ကမ့်သုံးလာလည်းဝင်ရမယ်ဆိုတော့ကိုကဘာလို့ဆိုသူ့ရဲ့စီကံချက်ထဲမှာလည်းအောင်မြင်တဲ့ဒီဇိုင်နာအကောင်တယောက်ဖြစ်အောင်မွေးထုတ်ပေးမယ်ဆိုတော့ဟာလည်းပါတယ်ဆိုတော့လေကိုကဟိုပညာဆိုတာလည်းဟိုကိုကတတ်တင်တော့ပဲတတ်တယ်လေလေးလာစရာအများကြီးရှိသေးတယ်လေအဲ့ဒါမို့ကြောင့်ဒီပြိုင်ပွဲဝင်ပြိုင်ပညာတွေပို့ပြီးများရမလားဆိုရရွေးချက်နဲ့လာပြီးတော့အရှင်းပြလိုက်တာဟုတ်ညီမအပြင်မှာဒီ CCZ brand မှာ in house designer လုပ်တယ်ပေါ့တက်ဆက်တဲ့မှာညီမចောင်းတက်ရင်ဒီမှာလုပ်တာဆိုတော့အခုဒီပြိုင်ပွဲမှာအဲ့လိုပေါ့အရန်တော် designer လည်းပါဟိုရှောက်ထားရပေါ့အဲ့လိုမျိုးကြီးကြားတဲ့အခါကျတော့ညီမအနေနဲ့အရန်ပါခြင်းနဲ့အဲ့တော့ညီမရဲ့တတိယကိုပြောပြရတယ်ညီမဒီလိုပြိုင်ပွဲကြီးမှာပေါ်ဝင်ပြိုင်ခြင်းမှာပေါ့ညီမဒီအပိုင်းခြားအတွင်းမှာခွင့်လေးပေးပါဆိုတော့ညီမတတိယကလည်းโอเคသွားပါပေါ့ဒ
ီပြိုင်ပွဲမှာသာပါမယ်ဆိုသူလည်းဂုံယူရဲပေါ့ယန်းဆိုပြီးတော့ညီမခွင့်ပြုခဲ့အဲ့ဒါညီမဒီပြိုင်ပွဲဝင်ပြိုင်ဖြစ်တယ်ပေါ့ဆိုတော့ညီမပြိုင်ပွဲဝင်ရရချက်ကလည်းညီမကညီမဘလောက်လုံးနိုင်လဲစမ်းစစ်ခြင်းနဲ့ဆိုရယ်ပြီးတော့ညီမဖြေခဲ့ပူပါတယ်ဆိုတော့အခုလည်းတကယ်ပဲညီမအပြင်မှာမလုံးရတဲ့အရာတွေအပြင်မှာကိုမတွေးမိတဲ့အရာတွေကိုအကွာ challenge အနေနဲ့ခြားပြအချိန်မှာညီမဘယ်ပြောမလဲညီမမသိရဲ့အစမ်းစာရေးပါညီမပြန်တည်လာတယ်ညီမဘာကြီးလောက်တက်တယ်ဆိုတာအရင်တော့မသိခဲ့မိဘူးအခုဒီရောက်တော့မှဩဒါလေးလေးလောက်တက်နေပါလားဆိုတာမျိုးလေးပြန်မျိုးကိုယ့်ကိုပြန်မြင်မိပါရှင့်ဟုတ်ကဲ့ပါဟုတ်ညီမဆိုရင်နေရပါတော့เนาะဟင်းသရပါပေါ့အဲညီမဝတ်စုံတွေမှာဆိုရှင်ညီမဟိုဟင်းသရမှာအများဆုံးထုတ်ဖြစ်တာဒီပွဲတက်ဝတ်စုံတွေပဲထုတ်ဖြစ်တာများတယ်လေအဲဒီရန်ကုန်ကိုစခြင်းနဲ့ဒီ2015မှာပြင်နေတာ2010မှာဆရာပြည့်စုံအောင်ရှင်မှာတင်းနှံတက်တယ်အဲပြီးတော့2015မှာဒီခု2015မှာဒီနေ့မှာစပြီးတော့ရန်ကုန်ရောက်တာပေါ့နော်ဒီလုပ်ငန်းထဲကိုဝင်လာတဲ့အခါမှာအဲဒီပြိုင်ပွဲပြိုင်မှုအတွက်ပေါ့နော်ရောက်ခါခေါ်ဖို့ထင်မှာထန်းနေစမှာတွေ့လိုက်ရတယ်ပြိုင်မှုစိတ်ကူးမရှိသေးဘူးအဲနောက်တငယ်ချင်းနေနဲ့တော့နေပြီးပြန်ပြီးတော့မှဒီမှာပြိုင်ဝင်သွားတာပြန်ပြစ်သွားတာပေါ့ကိုလုံးကိုဒီဟာမျိုးဒီဇိုင်းနေကိုကမလုပ်ဖြစ်ခဲ့ဘူးပေါ့ဒီပြိုင်ပွဲဒီ challenge နိုင်ငံမှာကိုမလုပ်ဘူးတဲ့အရာတွေအများကြီးလုပ်ခွင့်နေရခဲ့တယ်အမ်ကျွန်တော်ကျတော့ဒီပြိုင်ဟိုဒီကြော်ညာရဲ့ tag promo မှာပါလိုက်တယ်လေပါလိုက်တော့အဲ့တော့ကတော့ဟို any about တော့ကတော့အားတော့အားပေးပါတယ်ဟိုပြန်ကြည့်ပါလားပါလို့ဒါမျိုးကိုလုံးဝယုံကြည်ချက်မရှိဘူးယုံကြည်ချက်မရှိဘူးဆိုတာလေဟိုကိုယ့်ရဲ့ပညာရည်တွေတအားနေသေးတယ်ကျွန်တော်တင်နန်းတက်ထားတာက plus ပဲ basics ပဲရှိနေတဲ့အခါကျတော့အော်ဒါကတော့တကယ်တော်ရဲသူတွေဝင်ပြိုင်မှာပဲဟိုငါတော့မပြိုင်တော့ပါဘူးလေဆိုပြိုင်စိတ်ကအမှန်တော့မသိစိတ်ကအရင်ပြိုင်ခြင်းတယ်ဒါပေမဲ့သိတဲ့စိတ်မှာကိုဟိုဘယ်လိုပြောမလဲ cut off လုပ်ထားတယ်နင်းပြိုင်ဖို့အတွက်နင်းမှာအရေးချင်းမပြည့်သေးဘူးဒါမှပြိုင်တင်သေးဘူးအဲ့လိုပဲလုပ်ထားတယ်အဲ့ခါကျတော့အိမ်နဲ့တိုင်ပင်တဲ့အခါကျတော့လည်းအိမ်ကလည်းတိတ်အားမပေးအားပေးဆိုတာဟိုဒီကောင် camp ဝင်ရမယ် camp ဝင်ရမယ်ဆိုတော့အနည်းဆုံးဝင်အောင်ဆိုရင်တော့မှကျွန်တော်စိတ်ထဲမှာထင်လိုက်တာကနှစ်ပတ်တလားလောက်တော့ဝင်မယ်ပါသွားမယ်ထင်တော့အိမ်မှာလည်းဟိုဘယ်လိုပြောမလဲမိသားစုစီးပွားရေးအခြေအနေကြောင့်ပေါ့နော်ဟိုဘလို့မှပြိုင်ချင်းနေဖြစ်ချင်တယ်စိတ်ကဖြစ်တယ်ဒါပေမဲ့ပြိုင်ဖို့လုံးဝအစီအစဉ်မရှိဘူးဟိုစိတ်ဟိုဘလို့ဖြစ်နေဝေခွဲများဖြစ်နေအဲ့အချိန်မှာဘလို့ဖြစ်သွားလဲဆိုတော့ဟိုတငယ်ချင်းတွေရောနောက်အဓိက Facebook ကတငယ်ချင်းဟိုကျွန်တော်အဲ့ရင်းနဲ့ကိုယ့်ကို creation လေးတွေ creation မဟုတ်ပါကိုယ်ချုပ်ထားတဲ့ဟာလေးတွေပေါ့နော်အဲ့ဒါလေးတွေကိုတင်တော့အဲ့ဒီကအဲ့လိုမျိုးကိုယ်အားပေးနေတဲ့ဟိုဘယ်လိုပြောမလဲ fan လေးရှိရယ်ဟိုအဲ့ fan เนี่ยတယောက်နှစ်ယောက်ကတော်တော်ကိုအားပေးတာအဲ့မှတ်မိလောက်ဆိုရင်အဲ့ message moderity ဆိုတာ WD ဆိုတာအဲ့ Facebook account အမိုင်းဆိုသူကနေရပဲဒါပေမဲ့အရန်အားပေးသူကလုံးဝအကူတရင်အကူ fountain လိုက်ပါ fountain လိုက်ပါဆိုအဲ့လိုမျိုးကိုပြောတာသူတို့တွေကလုံးဝခိုင်မာအားပေးနောက်တငယ်ချင်းတွေကအဲ့ဟို designer ပဲဖြိုးတိမောင်လို့ပါဆိုရင်တငယ်ချင်းတွေပြိုင်လိုက်ဘာပြောပြောပွဲရဲ့အတွေ့အကြုံကနင့်ကိုအများကြီးတင်သွားပေးလိမ့်မယ်ငါตุ้มแลเปลี่ยนหนูตูอ่ะจ้ะတော့ဟိုဗာလဲตุ้มอ่ะအဲစိုင်ကျွန်တော်ဒီဖောင်တင်မှုစူးစားရဲဒါပေမဲ့ तू อ่ะအခွင့်အရေးမပေးဘူး तू မှာ तू တင်နန်းနေပါရှိရဲအခါကျ तू ဘလုံးမဖြတ်လို့မရဆို तू อ่ะမတင်ခဲ့ပဲကျင်ခဲ့အဲ့ခါကျတော့ဟိုနောက်အင်းကညမာလေးပေါ့ညမာလေးကအားပေးရဲဟိုတကယ်တမ်းကျတော့တငယ်ချင်းတွေအဲ့ fan တွေကအရန်အားပေးလို့ဖောင်တင်ပြလိုက်တာနောက်မဆိုရင်လုံးဝဖောင်တင်မှုတော့အစီအစဉ်မရှိဘူးသူတို့ကလုံးဝတင်လိုက်ပါတင်လိုက်ပါနင်းဘလောက်ပဲရရပထမဆင်းနဲ့ပြုတ်ခဲ့လဲငါတို့ကြည်နေတယ်လုံးဝအားပေးနေမယ်ဆိုရဲသူ force ပေးလိုက်တဲ့ဟာတကူကကို့မှာအရန်ခွန်အားဖြစ်သွားတယ်ဟုတ်ပြီအဲ့တော့တကယ်ပြိုင်တဲ့ခါမှာရောပြိုင်တော့မှန်တယ်လို့ခံစားအရန်မှန်တယ်လို့ခံစားတယ်ဘာလို့လဲဆိုတော့ဒီတိုင်းသာ life ra challenge ရှိမှအဖြစ်ဖြစ်တာလीဟိုဘာ challenge မှမရှိရင်ဟိုဘယ်လိုပြောမလဲကို့ဘဝကြီးက active မဖြစ်ဘူးအသက်မဝင်တဲ့လူတယောက်လို့ခံစားတယ်အဲ့ခါကျတော့ဒီ challenge မှာဝင်ရောက်ပြန်လဲတဲ့ခါကျတော့အများကြီး life မှာဟိုဘယ်လိုပြောတက်ဝင်လှုပ်ရှားမှုအများကြီးဝင်လာတယ်ကျွန်တော်ဘဝမှာပြောင်းလဲမှုတော်တော်ကြီးကြီးမားဖြစ်လာတယ်ဟိုကိုမလှုပ်ဘူးတဲ့အရာတွေကိုမတွေးတော့မိတဲ့အရာတွေကိုဒီမှာဟိုဘယ်လိုပြောမလဲကြောက်လုံတွေးပင်းနေသလိုပဲလှုပ်ရင်ပြန်ရင်ပြန်နေမှာအယောင်တွေထွက်လာတယ်နောက်ကိုယ့်ရဲ့လူအချက်တွေကိုအားနေနေတဲ့အချက်တွေကိုဟိုပုံမှန်ကတော့ကိုအားနေချက်ကိုတည်တယ်ဒါပေမဲ့အဲ့လောက်ကြီးထင်သာမြင်သာအောင်ဘယ်သူမှ point တော့မလှုပ်ပေးနိုင်နောက်ပြီးနောက်ချက်ကပါတော့ကျွန်တော် camp ဆိုရဲဟာကိုကြိုက်တာဒီတိုင်းအပြင်မှာသာပြန်လိုက်ဆိုရဲဟာမျိုးဆိုရင်တော့ဟိုဒါအဆင်မပြေဘူးလေ camp ကြီးရဲ့အတွက်ကိုကျွန်တော်တို့ training ပေးမယ်ဆိုတာကိုစဉ်းစားမိတယ် training မှာလည်းအခုလိုမျိုး designer အကြီးတော်တော်များများကလာပြီးတဲ့ခါကျတော့ကျွန်တော်တို့အပြင်မှာဆိုရင်ဒီ training တွေကိုလိုက်တက်ဖို့ဒီသင်တန်းတွေလိုက်တက်ဖို့ဆိုတာဘလို့မှဖြစ်နိုင်တယောက်ချင်းစီလည်းကျွန်တော်မတက်နိုင်အဲ့ခါကျတော့သူတို့ရဲ့အားလုံးလာပြီးတဲ့ဟာကျတော့အတိတ်ကတော့ designer ဆိုတာရင်ထဲကခံစားချက်နဲ့အုံနောက်ခဲ့ဟာရအနုပညာကိုပေါင်းစပ်တယ်
တော့သူတို့ပေးတဲ့ knowledge တွေသူတို့ပေးတဲ့ပညာတွေဟာကို့အတွက်သူတို့ကတစိမ့်တစ်ဒေတာကို share လုပ်တာဒါပေမဲ့ကို့အတွက်ကအဲ့ဒါအများကြီးပဲအဲ့ဟာတွေကိုရမယ်ဆိုပြီးတော့ညှော်လင့်ချက်နဲ့လာပြန်ဖြစ်သွားတာပါအဲ့တော့ပေးလိုက်တဲ့အထက်မှာရလိုက်တာအများကြီးပေါ့ဟုတ်ကဲ့ပါပဲအော်ညီမလေးအောင်ဒီမှာအစကဒီမျိုးတင်းတဲ့တဦးနေတဲ့သူပဲလေကျောင်းတက်ရင်လည်းအဲ့လိုဒီတိုင်းပဲဘွားကို live ဒီတိုင်းရူးရူးလေးပဲဖြတ်တန်းနေရပါတော့ဒီပြန်ပွဲပြန်မယ်လို့လုံးဝစိတ်မကူတာဟာဘာပြောမလဲသူများတွေကပြန်လို့ပြောတယ်ပြန်ဆိုလုံးဝမပြန်ဘလို့ဘလို့ဖြစ်လို့လဲပြန်ခဲ့မိလဲမသိဘူးလုံးဝပြန်ခဲ့မိလဲမသိဘူးအစကတော့လုံးဝမပြန်ဘူးလို့ဘလို့ဖြစ်လို့လုံးဝပြန်ခဲ့မိမသိပြန်ရင်ပြန်ရင်လည်းအစကကိုကဒါတွေမလုံနိုင်ဘူးအဲ့လိုပဲတွေးထားတဲ့အရာတွေအကုန်လုံးကိုလုံနိုင်တယ်လို့ဖြစ်သွားတယ်အဲ့လိုဘာကိုမသိတဲ့ဟာကိုဦးပြောသလိုပဲအဲ့လိုဒီပြန်ဝဲပါတော့လို့အရင်အတွင်းအဲ့လိုတန့်အောင်လုပ်ပြီးတဲ့ပုံစံမျိုးဖြစ်သွားတယ်ဒီမှာအရန်ကိုယ့်အကိုဘယ်လိုပြောမလဲဂုဏ်ယူမိတယ်လို့ခံစားရတယ်ဟုတ်ရေလျှောက်တော့ဟုတ်ကျွန်တော်ကတော့ဒီဒီဇိုင်နာဆိုတော့မဖြစ်ခင်လေးရပါတော့ရန်ကုန်စာကိုကျွန်တော်တခါပဲရောက်ခဲ့ဘူးရပေါ့အာဘယ်ရလာတော့ဟောညီတို့ရခိုင်ရလာရခိုင်ရဟုတ်ဟိုကကိုယ်နေမှာနေတော့ဒါပေမဲ့ဒီဝေးရတော့ဘောနောနေမာလေးမနေချင်ဘူးအဲ့ဒီမိသားစုရဲ့လောက်တဲ့အဲ့ဒီရေလုံငန်းတော့ဘာလို့ဆိုတော့ကိုနဲ့အရန်အဝင်ဝင်ကြမှာဖြစ်ဘူးနောက်ပြီးလောက်ရင်လည်းမဖြစ်တာမဟုတ်ဘူးဖြစ်တယ်ဒါပေမဲ့ကိုကအဲ့ဒီအလောက်ပေါ်မှာပျော်ရွှင်မှုမရှိဘူးငါရောင်းမှာအဲ့လိုမျိုးဟိုတစ်ခုခုတော့အဲ့လိုမျိုးနေရာတစ်ခုလောက်တော့လိုချင်တယ်ပေါ့အဲ့လိုမျိုးတက်လာတော့ပုံမှန်အလုပ်တွေဝင်လို့ကြည့်ရအဆင်မပြေဘူးအဆင်မပြေတဲ့အချိန်မှာကိုစိတ်ဝင်စားမှုရှိပြီးတော့ဟိုအဓိကကိုယ့်ရဲ့လက်မှုပညာဖြစ်ဖြစ်ကိုယ့်ရဲ့အတတ်ပညာတစ်ခုခုကိုထောက်ပြမှဟိုကိုယ့်ဘဝရည်တည်နိုင်မယ်ဆိုတာသိလာဒီဒီဇိုင်နာဆိုတဲ့ဟာမှာလည်းကိုဒီလိုတဲလင်းရှိမှမကိုမသိဘူးငွေတော့လည်းဒီဇိုင်နာဖြစ်မယ်လို့ယူမှချက်လည်းမရှိဘူးဒီမဖြစ်ခင်ဒီဒီဇိုင်နာဖြစ်ချင်ပါလေလို့စိတ်ကူးလည်းမရှိခဲ့ဘူးဒါပေမဲ့အဲ့ဒီစေတန်းအောင်ပြီးခါစားလောက်ကအဲ့ဒီဒီတီဗီရဲ့ကြည့်ရင်အင်ဂျီလှလှလေးတွေဝှစ်ချင်တယ်ဒီဇိုင်းဆန်းဆန်းလေးဆိုရင်အဆန်းဆုံးအဲ့လိုအရန်ဆန်းတဲ့ဒီဇိုင်းမျိုးမှကိုကဝှစ်ချင်တယ်။နေမှာတော့အဲ့ဒီအင်ဂျီတွေကဝေလွေလွေလဲတကူဝေလို့မရဘူးလေ။အဲ့ဒီအချိန်မှာကျွန်တော်ကိုရဲ့မိမအင်ဂျီချုပ်တော့အမြဲတမ်းဘေးမှာသူ့ကို train ပြီးတော့ပေါ့နော်။ကိုရဲ့အင်ဂျီကိုအမြဲတမ်းကိုရဲ့ဒီဇိုင်းနဲ့အဲ့လိုမျိုးတွေလောက်ခိုင်းတယ်။လောက်ခိုင်းတဲ့ပုံမှာတခါတလေသူ့အဆင်မပြေကိုကဘုတ်တချုပ်တရားရှိတဲ့စိတ်မျိုးပြ။အဲ့ဒီပုံမှာကိုကအဲ့ဒီဆက်ချုပ်တာရောတတ်နေတယ်ဒါပေမဲ့လုံးမေလို့လေးကြီးရှင်းမရှိဘူးဒါပေမဲ့ဒီရန်ကုန်ရောက်လာတဲ့အချိန်မှာကျွန်တော်ဘာလုပ်ရမလဲဆိုရင်မသိတဲ့အချိန်မှာဒီဆရာပြည်စွအောင်တို့ဆရာတတီတို့ယောက်ျားလေးဒီဇိုင်နာနဲ့နှမ်းမေကြည့်နေပေါ့ဟောဒီလူတွေနှမ်းမေကြည့်ပါလားဆိုပြီးတော့အကျံအာကြသွားအာကြအာကြတော့အဲ့ဒီဒီဇိုင်နာတင်တဲ့အောင်စုံစမ်းဖြစ်တယ်စိတ်မကောင်းစရာတခုကကျွန်တော်လည်းအဲ့ဒီတော့မပွင့်နေငယ်ဘူးဆရာပြည်စွအောင်စီမှာပထမတင်တန်းသွားမေးရင်တင်ရကြီးကကျွန်တော်မတတ်နိုင်ဘူးအဲ့ဒီတော့ကဒါပေမဲ့ဆရာကိုလည်းကျွန်တော်မတတ်နိုင်ဘူးဆိုတော့ပုံမလေးလည်းမပြောခဲ့ဘူးဒါပေမဲ့ကျွန်တော်နောက်အစဉ်ပြေတဲ့ဟိုအရင်ကဂျေဇုကြည့်ရကျွန်တော်ဆရာအဲ့ဆရာဒီ professional လောကကတော့မဟုတ်ဘူးဆရာဦးလင်းမြတ်ပေါ့သူကကျွန်တော် business ဆိုပြီးတော့ CNN နီးကိုဟိုပညာဒါနဆိုပြီးသင်ပေးခဲ့တယ်ကျွန်တော်တို့အရင်ကတန်းဖို့ရှိတယ်